လန်းရဲ့အဆက်ကတော့လူငယ်တဦးဖြစ်တဲ့ကျင်းပါသူဟာမိုဘိုင်းဖုန်းပြင်ဆိုင်လေးဖွင့်ထားပေမဲ့ရတဲ့ဝင်ငွေကအိမ်လခတောင်မလောက်ပါဘူးတကယ်တော့အိမ်လခထက်ပိုရေးကြီးတာကသူ့ညီမလေးထုံပါညီမလေးဟာနှလုံးမှာအပေါက်ပါတဲ့ယောဂကြောင့်ခွဲစိတ်ကုသမှုခံယူဖို့လိုအပ်နေပါတယ်ဖခင်ကနှစ်တွေကြာအောင်မိခင်ကိုထားခဲ့ပြီးမိခင်ကလည်းကင်ဆာယောဂနဲ့ဆုံးပါသွားခဲ့တာမို့ညီမလေးရဲ့တာဝန်အားလုံးဟာကျင်းရဲ့ပခုံးပေါ်မှာပဲကြာရောက်နေပါတယ်ဒါပေမဲ့စိတ်ပိုင်းဆိုင်ရာဖိအားတွေကြားကပဲဆရာဝန်နဲ့တွားတွေ့တဲ့အခါထုံရဲ့အခြေအနေကတဖြည်းဖြည်းဆိုးလာပြီးခွဲစိတ်မှုမလုပ်ရင်နှစ်ပဲအသက်ရှင်နိုင်တော့မယ်ဆိုတာကိုကျင်းသိလိုက်ရပါတယ်ခွဲစိတ်ဖို့လိုအပ်တဲ့ငွေကြေးပမာဏကလည်းသူ့ကိုဖိစီးစေခဲ့ပါတယ်ရွမ်ခုနှစ်သိန်းကျော်လိုအပ်နေတာပါကျင်းဟာဒီငွေတွေကိုဘယ်လိုရှာရမှန်းမသိပဲဖြစ်နေပါတယ်အဲ့ဒီညမှာပဲကျင်းဟာသူ့ညီမလေးကိုချစ်ခင်စွာကြည့်နေတုန်းသူငယ်ချင်းစီကနေဖုန်းခေါ်ဆိုမှုတစ်ခုရောက်လာပါတယ်သူငယ်ချင်းကသူ့စက်ရုံကိုလာဖို့ပြောပါတယ်စက်ရုံရောက်တော့သူငယ်ချင်းကအဝစ်တစ်ခုကိုဆွဲဖယ်လိုက်ချိန်မှာကျင်းဟာစမတ်ဖုန်း3သိန်းတီစုပုံထားတာကိုမြင်လိုက်ရပါတယ်ဒီဖုန်းတွေဟာအီတလီကိုပို့ဖို့စီစဉ်ထားပေမဲ့အရေးသွေးစစ်ဆေးမှုမှာမအောင်မြင်လို့ပြန်လည်ပယ်ချခံရတာပါအဲ့ဒီဖုန်းပိုင်ရှင်ကလည်းအကျဉ်းကျနေပြီးနှစ်တာတိုးလောင်ကမပေးနိုင်ခဲ့ဘူးလို့သိရပါတယ်သူငယ်ချင်းကကျင်းကိုဖုန်းအားလုံးကိုယွမ်3သိန်းနဲ့ရောင်းမယ်လို့ကမ်းလှမ်းခဲ့ပြီးပြုပြင်ပြီးပုံမမြင့်မားတဲ့ဈေးနှုန်းနဲ့ပြန်ရောင်းနိုင်မယ်လို့ပြောပါတယ်ကျင်းဟာစတော့တစ်ခုလုံးဝယ်ဖို့ပိုက်ဆံမရှိလို့ဖုန်းတစ်လုံးပဲဝယ်ပြီးအိမ်ပြန်လာပါတယ်တညလုံးပြုပြင်ပြီးမနေ့ရောက်တော့အောင်မြင်စွာဖွင့်နိုင်ခဲ့ပါတယ်ဒါကြောင့်စိတ်ပိုင်းဖြတ်ပြီးနောက်နေ့မှာပဲဗန်ချေးငွေယူကာဖုန်းစတော့အားလုံးကိုဝယ်ယူလိုက်ပါတယ်နောက်ပိုင်းမှာကျင်းဟာတရုတ်နိုင်ငံကအီလက်ထရောနစ်ဈေးကွက်ကိုတွားပြီးပြန်လည်ပြုပြင်ထားတဲ့ဖုန်းရောင်းချသူတဦးနဲ့အယောင်းဝယ်စာချုပ်ချုပ်ဆိုခဲ့ပါတယ်။ဒီရောင်းဝယ်ကနေရမယ့်အမြတ်ကိုတွက်ကြည့်တဲ့အခါဖုန်း3သိန်းလုံးရောင်းလိုက်ရင်ယွမ်1 သန်းနီးပါးအမြတ်ရပြီးညီမလေးရဲ့ခွဲစိတ်ခအတွက်လုံလောက်တာထက်ပိုရဲဆိုတာကိုသိလိုက်ရလို့ကျင်းရမ်းပျော်ခဲ့ရပါတယ်။သူ့ပြဿနာတွေအားလုံးဖြေရှင်းနိုင်တော့မယ်လို့ခံစားရတာကြောင့်ညီမလေးကိုကျောင်းကနေပျော်ရွှင်စွာသွားကြိုခဲ့ပါတယ်။ဒါပေမဲ့ဘဝဆိုတာမမျှော်လင့်တဲ့ဆိုးရွားတဲ့အံ့အားသင့်စရာတွေပေးတတ်တဲ့သဘောရှိပါတယ်။နှစ်ပတ်ကြာမှာပဲတရုတ်အစိုးရကဝက်လက်များလာတာကြောင့်ပြန်လည်ပြုပြင်ထားတဲ့စမတ်ဖုန်းတွေရောင်းချခြင်းကိုပိတ်ပင်လိုက်ကြောင်းကျင်းသိလိုက်ရပြီးမနစ်မြို့ပွဲအံ့အားသင့်စရာကိုကြုံတွေ့ရပါတယ်။ကျင်းဟာအယောင်းကိုယ်စားလှယ်ကိုဒေါသတကြီးသွားပြောပြီးဖုန်းအားလုံးဝယ်ဖို့စာချုပ်ရှိတယ်ဆိုတာသတိပေးခဲ့ပေမဲ့အယောင်းကိုယ်စားလှယ်ကမိသည့်စာချုပ်မှဥပဒေအထက်မှာမရှိကြောင်းဖုန်းတွေဝယ်ယူနိုင်တော့မည်မဟုတ်ကြောင်းပြန်ပြောခဲ့ပါတယ်။ကျင်းဟာညီမလေးအတွက်ငွေမရှာနိုင်တော့ဘူးဆိုတဲ့အသည့်ကြောင့်အလွန်ဝမ်းနည်းခဲ့ရပါတယ်ထို့အပြင်ဖုန်းဝယ်ယူဖို့ယူထားတဲ့ဗန်ချေးငွေကိုပါပြန်ဆက်ရမယ့်ဝင်ထုတ်ဝင်ပိုးရှိလာခဲ့ပါတယ်သူ့ဘဝဟာဆိုးရွားနေချိန်မှာပဲရုတ်တရက်အတွေးတစ်ခုရလာပါတယ်သူဟာအဲ့ဒီစမတ်ဖုန်းကိုထုတ်လုပ်တဲ့ကုမ္ပဏီကိုတွားရောက်ပြီးမန်နေဂျာတဦးကိုကမ်းလှမ်းချက်ပေးခဲ့ပါတယ်သူကဖုန်းပစ္စည်းစိတ်ပိုင်းတွေကိုဈေးသက်သာတဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်ပြီးကုမ္ပဏီကအဲ့ဒီစိတ်ပိုင်းတွေကိုနိုင်ငံတကာဈေးကွက်မှာရောင်းချမဲ့ပြန်လည်ပြုပြင်ထားတဲ့ဖုန်းတွေမှာအသုံးပြုနိုင်မယ်လို့ပြောပါတယ်